ပစ္စည်းတွေကိုတီထွင်ရတာပါရမီပါတဲ့စွာတေးမလေးရတော့အခုပြိုင်ပွဲတစ်ခုဝင်ပြိုင်တော့မှာပါသူတီထွင်ထားတဲ့အသေးစားပစ္စည်းလေးတစ်ခုကိုတထေးသားတို့ရဲ့ကုမ္ပဏီမှာသွားပြီးပြိုင်မှာဖြစ်ပါတယ်ဒါမဲ့သူ့ကိုဘယ်သူမှမမှတ်မိအောင်ရုပ်တော်ဖျက်လာခဲ့တယ်ဗျဒါမဲ့ကုမ္ပဏီရဲ့အဝင်ပေါက်မှာသူ့ရဲ့အကိုဖြစ်သူနဲ့သွားဆုံပါတယ်အကိုဖြစ်တဲ့သူကညီမကိုမှတ်မိပါဘူးသူကတထေးသားရဲ့လူယုံတော်တယောက်မို့လို့အလုပ်တွေရေးကြီးတုပ်ပြန်နေလုပ်နေရလေပါရူကောင်ကလည်းတစ်ဖက်သက်ကြိုက်နေရတဲ့ကောင်ဆိုတော့စွာတေးမလေးပြိုင်ပွဲဝင်တဲ့ကိစ္စကိုစိတ်လူရှာနေရပေါ့အဲဒီကပြိုင်ပွဲကြီးကတော့ခက်ခန်းနန်းနားကိုကျင်းပခဲ့ပါတယ်ကုမ္ပဏီကတာဝန်ရှိတဲ့သူတွေလည်းအများကြီးတက်ရောက်ကြပါတယ်တထေးသားကတော့သူတယောက်တည်းပဲပူရင်ပီနေရနေကြည့်ပြီးဂျန်တဲ့သူတွေကတော့အောက်ကနေကြည့်ရတာပါသူ့အနေနဲ့ကစေယုံမလေးရဲ့အကူအညီကိုမလိုချင်တော့ပါဘူးဘာလို့လဲဆိုရင်သူကမင်္ဂလာဆောင်တော့မလေးမင်္ဂလာဆောင်တဲ့အခါမှာစေယုံမကြီးနဲ့သူနဲ့နှစ်ယောက်တည်းနေနေမိမကြိုက်မှမဟုတ်တာစွာတေးမလေးရဲ့တီထွင်ထားတဲ့ပစ္စည်းကတော့ romantic ဆက်ဆံလေးပါပဲအသေးပုံမိသီးလေးနှလုံးဖြစ်ပြီးတော့တစ်လုံးနဲ့တစ်လုံးကဘလောက်ပဲဝေးကွာနေပါစေလက်နဲ့ထိတာနဲ့မီးလင်းပါလေဒီကဘာကြီးပေါ်ကဘယ်နေရာကိုပဲအဲ့မိသီးလေးနှလုံးကရောက်နေပါစေတယောက်ကလွမ်းလို့မိသီးလေးကိုလက်နဲ့ထိလိုက်တာနဲ့ကြံတဲ့ကဘာတစ်ပတ်တစ်ရှမ်းမိသီးလေးကမီးလင်းလာမှာဖြစ်ပါတယ်သူတီထွင်ထားတာနှလုံးသားနဲ့တီထွင်ထားတာဖြစ်ပြီးတော့ romantic လည်းအယံဆန်နေရတဲ့အတွက်တထေးသားကသဘောကျသွားပါတယ်ပြီးတော့လူတော်တော်များကလည်းစွာတေးမလေးရဲ့ပစ္စည်းလေးကိုသဘောကျကြပါတယ်မိသီးကိုပြောတာပါအင်းနီဟာတထေးသားကစွာတေးမရဲ့မိသီးလေးကိုလက်နဲ့ထိလိုက်တဲ့အချိန်မှာတစ်ဖက်တစ်ရှမ်းကမိသီးကင်ထားတဲ့စွာတေးမကိုသူမမှတ်မိပြီမလဲဆေယုံမလေးရဲ့မျက်နှာကိုပြေးမြင့်ပါတယ်ပြီးတော့သူ့ကိုယ်သူသတိမထားမိလိုက်တာကသူဟာယောဂအရှင်းပြောက်သွားပြီဗျဥမာဗျာသူလူတွေချားတော့ကိုသွားမယ်ဆိုရင်သူ့ရဲ့မျက်လုံးထဲမှာအလက်ချစ်ထားရမယ်လို့ထင်ဆေယုံမလေးရဲ့မျက်နှာကိုပြေးမြင့်လိုက်ုံပဲသူ့ရဲ့နားမှာဆေယုံမလေးမရှိရတော့မှနှလုံးသားထဲမှာမျက်နှာလေးကမှတ်မိနေတဲ့အတွက်ကြောင့်ယောဂပျောက်ကင်းနေခြင်းဖြစ်ပါတယ်စွာတေးမလေးကတော့သူနဲ့တထေးသားနဲ့ဆက်ဆံရေးတွေတဖြည်းဖြည်းဝေးကွာသွားရလို့ခံစားနေရပါပြီ။သူ့ရဲ့ယောဂပျောက်ကင်းတာကိုတထေးသားကသိသွားတော့သူ့အမြဲတမ်းကျမ်းမာရေးဂရုစိုက်မှုပေးနေတဲ့ဆရာဝန်ကြီးကိုတွားပြီးကြွားတယ်။ဆရာဝန်ကတော့တထေးသားရဲ့အကြောင်းကိုသိပါတယ်။တထေးသားကသူ့ရဲ့စိတ်ထဲမှာဆေယုံမလေးကိုယုံကြည်ကိုးစားနေတဲ့အတွက်ကြောင့်ဒီယောဂပျောက်ကင်းသွားခြင်းဖြစ်ပါတယ်။ကျွန်တော်အစပိုင်းမှာပြောခဲ့သလိုပဲဒါကအလက်ချစ်ယောဂမဟုတ်ဘဲနဲ့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်နေတဲ့ယောဂဆိုတာကိုလေ။တရီသားနဲ့ဆရာဝန်ကြီးတို့ကအကြာကြီးပဲစေယုံဝင်းထဲမှာစကားပြောပြခဲ့ကြပါတယ်။ပြီးတော့ပါတူကောင်နဲ့တထေးသားတို့ကလည်းတဖြည်းဖြည်းနဲ့ရင်းနှီးလာကြပါပြီ။သူတို့နှစ်ယောက်အတူတူအရက်ဒီပါကြီးတောက်ကြတယ်။အဲဒီနေတော့ကအရက်မူးပြီးတော့တထေးသားရင်ဖွင့်ပါတယ်။သူအာဂျီ3စေယုံမလေးကိုချစ်မိသွားပြီလားမသိဘူးတဲ့။တထေးသားရဲ့ယောဂအခြေအနေတွေကောင်းလာခဲ့ပြီမင်းဆရာဝန်ကြီးကတော့စိုးရိမ်စိတ်တွေရှိနေခဲ့ပါတယ်။ပြီးတော့ဆေယုံတီထွေနဲ့ပါတူကောင်တို့အဖွဲ့လှုပ်ထားတဲ့လိန်စင်ကြီးကိုလည်းဆရာဝန်ကြီးကသိသွားခဲ့တယ်။ဒီကောင်လေးလုတ်ခဲ့တဲ့ကိစ္စအခက်မသိရင်လူတယောက်တေဆုံးသွားနိုင်တယ်လေပြီးတော့စွာတင်းမလေးကလည်းတထေးသားမှာယောဂရှိတယ်ဆိုတာကိုမသိခဲ့ပါဘူးသူ့ကိုပါရူကောင်ကဆေယိုတယောက်အနေနဲ့ပဲနေဖို့ပတ်စံပေးခဲ့တာလေပါရူကောင်ကသူ့ကိုလိန်ပြီးတထေးသားနောက်ကိုပို့လိုက်တာကိုစွာတင်းမလေးကသိသွားတော့အယံမဲဒေါသထွက်သွားတယ်တထေးသားနဲ့ရက်တော့ပြီးတော့ပါရူကောင်ကတထေးသားကိုသူ့ရဲ့အိမ်ဝင်လိုက်ပို့ပါတယ်ပါရူကောင်သူ့ရဲ့ဖွဲ့ရေးစီပြောင်းရတဲ့အချိန်မှာတော့စွာတင်းမလေးကစီးပြီးတော့မှဟောက်ပါတယ်ဒီကောင်လုတ်ခဲ့တဲ့ကိစ္စအ í တာပေါ်သွားခဲ့မယ်ဆိုရင်ပထမဆုံးအပြည့်ရှိမှာစွာတိမလီပဲဖြစ်ပါတယ်။နဘူကလေးရမှာသူတို့နှစ်ယောက်ရဲ့ဆက်ဆံရေးကမကောင်းရတဲ့ကြားတယ်။ဒီကိစ္စအ í ပေါ်လာတော့စွာတိမလီဘာလို့လုပ်ရမယ်မသိတော့ပါဘူး။စွာတိမလီရဲ့အသွားအလာတွေကိုစောင့်ကြည့်နေတဲ့လူမိုက်နှစ်ကောင်ရှိပါတယ်။အဲဒီကောင်တွေကတော့တရေသားရဲ့ပြန်ဘက်ကောင်တွေကလွတ်ထားတာပါ။အဲဒီညတော့ကစွာတိမလီအိမ်ကိုပြန်ရောက်ပြီးခဏအကြာမှာစွာတိမလီရဲ့အကိုကလည်းအလုပ်ကနေဆင်းလာခဲ့ပါတယ်။စွာတိမလီရဲ့အကိုကတရေသားရဲ့လူယုံတော်ဆိုတော့ဒီဆေယုံမလေးနဲ့ဒီကောင်လေးကဘာလဲဆိုပြီးသူတို့တွေတွေးကြတယ်။ဆရာဝန်ကြီးကတော့ပါရူကောင်နဲ့နှစ်ယောက်တည်းတွေ့ပါတယ်။မင်းလုတ်ခဲ့တဲ့ကိစ္စကိုဘလို့ရှင်းမယ်တွေးထားလိုက်တယ်။ပါရူကောင်ဒီထွင်သားရဲ့ဆေယုံမအစ်စ်ကလည်းအကုန်လုံးအဆင်ပြေသွားရင်မို့လို့အတုနေရာမှာအစ်စ်ကိုအစားထိုးလိုက်ရုံပဲလို့သူကပြောတယ်။ပြီးတော့အခုဆိုရင်တထေးသားကလည်းယောဂအရှင်းပြောက်ကင်းသွားပြီဆိုတော့အရာရာအကုန်လုံးအဆင်ပြေရှုံးမွေနေပြီလေ။သူတို့တွေမတွေးမိခဲ့တာကတော့စွာတေးမလေးရဲ့ရင်ဘတ်ထဲကနှလုံးသားတစ်စုံဝင်ပါပဲ။အကနေညတော့ကတထေးသားတရီနိုးလာတော့အမှုမပြေသေးပါဘူး။သူဟာဆေယုံမလေးကိုလှမ်းပြီးခေါ်လိုက်ပါတယ်ပြီးတော့ဤစားစကားပြောပါတယ်။မင်းနဲ့အတူတူအမြဲတမ်းရှိရှင်တယ်လို့သူကပြောတယ်ဗျ။စွာတေးမလေးကိုအမြဲတမ်းစောင့်ကြည့်နေတဲ့လူမိုက်နှစ်ကောင်နောက်နေမှအလုပ်ပြုတ်ပါတယ်။သူတို့တွေအခုချိန်ထိဆေယုံမလေးကိုမခိုးနိုင်လို့ဖြစ်ပါတယ်။ဆရာဝန်ကြီးကနောက်နေမနေ့မှစွာတေးမလေးစီကိုဖုံးဆက်ပါတယ်။မင်းဘယ်တော့မှတထေးသားရဲ့အနာကိုမသွားတော့နဲ့။တကယ်လို့သာမင်းကလူအစ်စ်ဖြစ်မှန်းတထေးသားတည်သွားမယ်ဆိုရင်ဆေယုံမဆိုတဲ့ယုံကြည်စိတ်လေးပျောက်သွားပြီးတော့သူ့ရဲ့ယောဂအရင်ထက်ပိုဆိုးပြီးရှော့ဖြစ်သွားနိုင်လို့ပါတထေးသားကလည်းဆေယုံမလေးကိုမေးပြဖို့စူးစမ်းနေပါတယ်သူကမင်္ဂလာဆောင်တော့မှမလို့အဲ့ဒီနေ့မနေ့တုန်းကဆေယုံမလေးကို reset ချလိုက်ပါတယ် reset ချရဲဆိုတာကတော့သူနဲ့ပတ်သက်တဲ့ data တွေမှတ်ညံနေအကုန်လုံးဆေယုံမလေးရဲ့အုံနောက်တရားနေဖယ်ရှားလိုက်တာဖြစ်ပါတယ်ဒါပေမဲ့လေဆေယုံမလေးကအစ်စ်မှမဟုတ်တာဗျသူကလူတယောက်မို့လို့အကုန်လုံးမှတ်မိနေတာပေါ့
ဆရုပ်တီထွေနဲ့ပါလူကောင်းနေအဖွဲရလဲအဲ့ဒီအဖြစ်ပြက်ကြီးကိုကြည့်ပြီးတော့စိတ်မကောင်းကြပါဘူးအဲ့ဒီနေ့မနေ့တုန်းကတထေးသားဆရုပ်မလေးနဲ့အတူတူနောက်ဆုံးအနေနဲ့မြို့ထဲကိုလျှောက်ပြီးသွားခဲ့ပါတယ်သိမကြခင်မှာဆရုပ်မလေးရဲ့အုံနောက်ထင်သူ့ရဲ့မှတ်ညံနေဘာမှရှိတော့မှာမဟုတ်ဘူးလေဆရုပ်မလေးကိုတထေးသားကိုယ်တိုင်ပဲမျက်ရည်ဆက်လက်နဲ့ရက်ဆက်ချခဲ့ပါတယ်အဲ့ဒီနေ့နောက်ပိုင်းမှာတော့စွာတေးမလေးကတထေးသားစီကိုလုံးဝမသွားတော့ပါဘူးသူကဆရုပ်တယောက်လှုပ်เสียမလို့တော့ဘူးဗျတထေးသားကလည်းဆရုပ်မလေးနဲ့ကုတလောမတွေ့ဖို့အတွက်ကြံစီလိုက်ပါတယ်သူကိုယ်သူတယောက်တည်းနေနိုင်အောင်ပျော်ရွှင်အောင်တိဆောက်ရအောင်မေးပြီးတော့မင်္ဂလာဆောင်မှုအတွက်လည်းလုံပန်းအောင်မှာမဟုတ်လားဆရုံမလေးနဲ့ပြန်တွေ့တဲ့အခါမှာတော့တကယ်ဆရုံအစ်ဖြစ်နေပါပြီဒီဆရုံမလေးကတော့သူ့အကြောင်းနေဘာမှမှတ်မိပါဘူးတထေးသားထင်နေတာကတော့ဒီဆရုံမသူ့ပေါ်ရင်းနှီးနှီးမရှိတော့တာရက်ဆက်ချလိုက်လို့လို့ထင်နေရပါတကယ်တော့ဒါကဆရုံအစ်မို့လို့သူ့ကိုနှွေးထွေးထွေးမဆက်ဆံခြင်းဖြစ်ပါတယ်အဲဒီနောက်ပိုင်းမှာတော့တထေးသားအနေတိုင်းယုံတက်ပါတယ်ယုံကအလုပ်တွေကိုပဲခေါင်းဆိုင်ပြီးတော့လုပ်နေခဲ့ပါတယ်စွာတင်းမလေးကတော့လွမ်းပြလွမ်းနာကြပြီးဆေးရုံရောက်သွားခဲ့တယ်ဗျ။ရုံးဝသူတွေကလည်းတထေးသားကုမ္ပဏီကိုလာတဲ့အတွက်ကြောင့်အယံမဲအံ့ဩနေခဲ့ကြပါတယ်။မကြခင်မှာကုမ္ပဏီဘုတ်ဖွဲ့အစည်းအဝေးလုပ်မှဖြစ်ပြီးတော့အဲ့ဒီအစည်းအဝေးပွဲမှာတထေးသားကိုဝိုင်းပြီးတော့မှဖြုတ်ချဖို့အတွက်ရှယ်ယာတွေကိုသူ့ရဲ့ပြိုင်ဘက်ကောင်တွေကဝယ်ထားကြပါတယ်။ဒီကိစ္စတွေကိုလည်းတထေးသားကချုပ်ပြီးတော့တည်နေရဲ့ဗျ။ဒါကြောင့်သူ့မှလည်းဟွက်ဖဲတစ်ချက်တော့ရှိပါတယ်။ကုမ္ပဏီကစီရင်လာချုပ်တွေကိုတထေးသားဆစ်ဆေးပြီးတော့မှဒီကောင်တွေကိုဘလို့ပြန်တိုက်ရင်ကောင်းမလဲလို့တခုချင်းစီအကွက်ချနေခဲ့တယ်။ဆေးရုပ်တီထွင်တဲ့ကောင်းနေအဖွဲ့ကိုလေတထေးသားသူ့ရဲ့အိမ်မှာပဲတီထွင်ခိုင်းခဲ့တာပါဒါကြောင့်မို့လို့ဒီကောင်းနေကိုလေကုမ္ပဏီရရှယ်ယာရှင်တွေရဲ့ရှေ့ကိုခေါ်ထုတ်ဖို့စူးစမ်းနေပါတယ်အဲ့ဒီညတော့ကတထေးသားစွာတေးမလေးစီကိုဖုံးဆက်ပါတယ်အရင်တော့ခင်းခဲ့ဘူးတဲ့မိတ်ဆွေအောင်တယောက်အနေနဲ့ပေါ့သူမသိခဲ့တာကတော့ဆေးရုပ်မလေးတယောက်အနေနဲ့သူ့ရဲ့ဘေးမှာအမြဲတမ်းရှိနေခဲ့တာဒီစွာတေးမလေးဆိုတာကိုလေစွာတေးမလေးကတထေးသားရဲ့အတန်ကိုကြားတော့ငိုပါတယ်သူအဝေးကြီးကိုထွက်သွားတော့မယ်တဲ့သူအဖြစ်မှန်တွေကိုပြောပြချင်မိမယ်လေတထေးသားတည်ဆုံးသွားမှာဆိုတဲ့အတွက်ဘာမှမပြောပြခဲ့ပါဘူးမကြမီမှာစွာတင်းမလေးကနိုင်ငံရန်ကြောက်ကိုခေးထွက်တော့မှာပါနိုင်ငံကြောက်ကိုမသွားခင်နေ့ရက်တည်းကတော့သူ့အတွက်ဘာမှအတိတ်ပဲမရှိနေခဲ့ပါဘူးတထေးသားရဲ့ပြန်မဲ့ကောင်တွေကတော့ဒီတစ်ခေါက်ဘိုးဘွဲ့အစည်းအဝေးမှာတထေးသားကိုဘလို့ဖြုတ်ချမလဲဆိုတာတိုင်မင်းနေကြပါတယ်တစ်ဖက်မှာလေတထေးသားနဲ့ဆက်ဆက်မဲ့တထေးသမီးကတော့မင်္ဂလာဝတ်စုံလှလှလေးကို rehearsal ဝတ်ကြည့်နေပြီဖြစ်ပါတယ်အဲ့ဒီနေ့တော့ဘိုးဘွဲ့အစည်းအဝေးမှာတထေးသားအနိုင်ရလိုက်ပါတယ်သူ့ကိုဖြုတ်ချမဲ့ကောင်တွေလေသူတို့ဘာလို့သူတို့ပြုတ်ချသွားကြပါတယ်တထေးသားရဲ့ဝက်ဖေးကတော့ဆက်ရုပ်တီထွင်တဲ့ကောင်းနေပဲဖြစ်ပါတယ်သူတို့တီထွင်လိုက်တဲ့ဆက်ရုပ်ကလူအစ်စ်နဲ့ခွဲမရအောင်တူနေတဲ့အတွက်ကြောင့်ရှယ်ယာရှင်တွေကလည်းစိတ်ဝင်စားကြရလေတထေးသားရဲ့ပြန်ဘက်ကောင်ကတော့ငါကတော့မင်းကိုမရရအောင်အနိုင်ရုံးမှာပဲလို့ချိန်ဝါသွားခဲ့ပါတယ်အရင်ရက်တွေတုန်းကတထေးသားဆက်ရုပ်မလေးကိုမေ့နိုင်မှုတွေသူ့ရဲ့မျက်နှာကိုတခြားပုံစံလေးတစ်မျိုးပြောင်းပေးပါလားလို့ပြောခဲ့ပါတယ်ဒါပေမဲ့လေတကယ်တကယ်မှာတော့သူလုံးဝမေ့လို့မရခဲ့ပါဘူးဒါကြောင့်ဆက်ရုပ်မလေးရဲ့မျက်နှာကိုပြောင်းကန်ပြီးမှသူကမရရအောင်တားခဲ့ပါတယ်ဒီဆေးရုံမလေးကိုရက်ဆက်ချခဲ့မိတာသူအရန်ကိုမှားသွားခဲ့ပြီတဲ့ဘာလို့လဲဆိုရင်ဆေးရုံမလေးမရှိတဲ့နေ့ရက်တည်းဟာသူ့အတွက်ဘာအထိတ်ပဲမှမရှိခဲ့လို့လေဒါကြောင့်တထေးသားကဆေးရုံမလေးကိုသူ့စီပြန်ခေါ်ပြီးအစအနေပြန်ပြီးတော့မှတင်ပေးမယ်လို့စဉ်းစားလိုက်တယ်သူမသိခဲ့တာကတော့အဲ့ဒီဆေးရုံမအစ်စ်လေးကဘလောက်ပဲတင်တင်အရင်ဆေးရုံမလေးလိုသူ့ပေါ်မှာနှွေးထွေးမှုရှိမှာမဟုတ်ပါဘူးတကယ်မှတထေးသားကတခြားမျိုးတစ်ခုကိုသွားပြီးလက်မှတ်ထိုးဖို့အတွက်ယထာဘူတာကိုရောက်လာခဲ့ပါတယ်အဲ့ဒီချိန်စွာတေးမလေးကလည်းနိုင်ငံရဲ့ကြောက်ကိုခရီးထွက်ဖို့အတွက်ဘူတာယုံရောက်လာခဲ့တယ်။ရှေးဆက်ကလည်းဆုံကျင်တော့သူတို့နှစ်ယောက်မျက်နှာချင်းဆိုင်ခုံမှာထိုင်မိခဲ့ကြတယ်ဗျ။နောက်တစ်ပိုင်းမှာသူတို့တွေပါဆက်ဖြစ်မယ်ဆိုတော့ကျွန်တော်တို့ဆက်ပြီးတော့စောင့်ကြည့်ကြတာပေါ့။